ဆုံးကလည်းကြောက်ဆုံးနေရပါအချက်ရောရောငါချင်းချက်ဘောအိမ်ကနေတကူစကယူလာခဲ့တာရောဘာကြီးလဲရောဒါငါဘာလုပ်ရမှာအဲ့ငါချင်းချက်တော့你我才这样吗？你我一千年了哦，完了，但我个七千呀嘛啦，ဟုတ်တယ်但不老背了呀嘞，弟弟讲，တောင်းခွဲနင်းချက်တာစားချလို့ယူလာခဲ့တာ当白，哎喏，我才就比较你两个我啥去那你比较主要嘛，冇，အေး大呗，给先把鸡手了拉吧喂，然后气也泡完没？气泡完没？哎，我五把了嘛，饱了。乌了把老乌，米不老乌喏，也不漂亮喏，你看见没？啊，来说啥呗？命啊，说了，嘿嘿，看我那边半夜被没不喏。ကဲငါလေးကိုစားချက်ဖို့အတွက်ငါလေးကိုအနေတော်လေးအတုံးတုံးလေးပေါ့နော်ဆိုင်းရတော့ကြီးကြီးလေးစားချင်တာမို့လို့ကြီးကြီးလေးတုံးပါတယ်တာဝန်ပစ္စည်းလေးကိုကြာတော့အိမ်မှာစိုက်ထားတဲ့ဂျင်းကိုတူးပြီးတော့ထည့်ပါမယ်ပြီးတော့ခန်းချီတီအသေးလေးချင်းနေအောင်လို့ခန်းချီတီအသေးလေးအရန်ကောင်းနေထည့်မယ်ပေါ့နော်ကချစ်ချက်မှာအဓိကမပါမဖြစ်ကကြတော့ဖက်ဖက်ရက်ဖြစ်ပါတယ်ဖက်ဖက်ရက်ကကြတော့အိမ်မှာစိုက်ထားတယ်ပေါ့နော်ကဲဒါလေးကကြတော့ဆိုင်းတော့အိမ်မှာစိုက်ထားတဲ့ဖက်လေးပဲဖြစ်ပါတယ်ဟိုလိုမျိုးငါပြောဖတ်ထက်ဆိုင်ဒီလိုမျိုးဖက်ကအရန်ကိုမှခိုင်ခန့်ပါတယ်ကွဲမပြဲလွယ်ဘူးပေါ့နော်ပြီးတော့ဒီဖက်ကကြတော့ကချင်ရိုးရာတွေမှာဆိုရင်မိမတောင်းတဲ့နေရာပဲဖြစ်ဖြစ်ကလေးတွေပေါ့နော်ကမွန်းတက်ပေါ့နော်နာမည်ကမွန်းတက်တာပဲဖြစ်ဖြစ်ပေါ့နော်ဒီလိုမျိုးကောက်ငင်းတွေထုတ်ပြီးတော့အများပိုင်းရိုးရာပိုင်းအများပိုင်းမှာဒါတွေကတုံးပါတယ်နောက်တမြပင်ပြအောင်မယ်တမြပင်ရှိအရန်တီလားကဲဒါကြတော့ကျမတို့ရဲ့တန်ပြာပင်လေးပဲဖြစ်ပါတယ်တမြတီးတယ်အရန်တီးတယ်ပေါ့နော်ဒီမှာအနိကလာပြလိုက်ပါအောင်တမြတီးရဲ့ရဆက်ဆက်ကောက်ကောက်ဖြစ်ပြလာနေတုတ်စားမလားဒီတိုင်းစားမလားတော့တမြတီးပေါ့နော်အခုကတော့နည်းနည်းတေးသေးတော့ကိုကကျတော့နည်းနည်းစောင့်ကြည့်နေအခုကြီးလာတဲ့ခါကျရင်ငါရုပ်တီးငါပြီးနဲ့တွေ့မယ်ခေါ်တော့စိတ်ထိန်ထားရင်နော်နင်တို့ငင်းတယ်လို့ကဲခေါ်တော့ကချင်ချက်ဖက်ဖက်ရက်လဲရပြီဆိုတော့ချက်လိုက်ပါတော့မယ် let's go ဒါလေးကကြတော့ပေါ့နော်ကချင်ချက်မှာတို့ဒီနန်းနန်းပင်အတီးလေးကိုထည့်ပြီးတော့ထောင်းပြီးတော့ထည့်ပင်အရန်ကိုမှမိမိုက်အနံ့လည်းရဆက်ဆက်မွေးတယ်ပေါ့နော်ဒါလေးပါထည့်ပါမယ်ဒီအစာပလာလေးစုံပြီဆိုရင်ကချင်ချက်ပေါ့နော်ကြိုက်တဲ့အသားပဲဖြစ်ဖြစ်ချက်လို့ရပါတယ်ငရုတ်တီကိုအရင်ထောင်းပါမယ်ငရုတ်တီထောင်းတဲ့အခါကျရင်အစာပလာတစ်ခါနဲ့ထည့်လိုက်မယ်ပေါ့နော်စားအချုံမတစ်ခါနဲ့ထည့်ပြီးတော့အားလုံးကိုရောတဆင်ပြီးတဆင်ရောထောင်းပါမယ်ငရုတ်တီတွေပဲဆိုတော့တချို့ကငရုတ်တီစားပြီးတော့ဘိုက်နာမယ်လို့ထင်ကြတယ်ဒါပေမဲ့ဆိုင်တို့ကဒီလိုဟင်းနဲ့ချက်စားတာဘိုက်နာတာမျိုးဆိုတော့တခါမှမရှိဘူးပေါ့နော်ငါကချင်ချက်မှာတကယ်ကြတော့အချင်ထည့်ရမယ်ပေါ့နော်ဆိုင်ကအချင်အစားပေါ့နော်ဒီခရမ်းချင်တေးတေးလေးကိုထည့်ပါမယ်ထည့်တုံးပါမယ်ပြီးပြီဆိုတာနဲ့ငါ့ကိုအရတာလေးဝင်တော့အောင်ခရမ်းချင်ကြီးလေးကိုညစ်ဖောက်ပြီးတော့နက်ပါမယ်အစာပလာလေးနက်သွားပြီဆိုရင်တော့နောက်ဆုံးပေါ့နော်ပင်စင်းလေးထည့်ပြီးတော့နေပါမယ်ပင်စင်းလေးကကြတော့ကြက်လာတဲ့ခါကျမှအုပ်ပေးလိုက်အဆင်ပြေပေါ့နော်ဒါပေမဲ့ဆိုင်ရတစ်ခါနဲ့ထည့်လိုက်ပါတယ်အားလုံးနေပြီးတော့အိုးမှာထည့်ပြီးပြီဆိုရင်တော့စီလေးအနည်းငယ်ထည့်ပြီးတော့ရေလေးအနည်းနည်းလေးထည့်ပြီးတော့အုပ်ပြီးတော့တစ်ခါနဲ့တည်ထားပြီးရပါပြီငါဟင်းချက်ပြီဆိုရင်ငါဟင်းနဲ့အလိုက်ဖက်ဆုံးကမုံညင်းဟင်းရည်လေးဖြစ်ပါတယ်ဒီဘက်မှာမုံညင်းပေါ်တယ်ဆိုတော့မုံညင်းဟင်းရည်လေးကိုတန်တန်လေးချက်စားပါမယ်တယောက်တော့သူကကြတော့မိဖို့ချောင်းထဲမှာထိုင်ပြီးတော့ငါကချင်ချက်ဟင်းကိုစောင့်စားနေရဖြစ်ပါတယ်ငါဟင်းချက်ပြီဆိုတာနဲ့ဟင်းရည်ချက်ဖို့အတွက်အစင်တစ်လုပ်ထားပါမယ်ကျမတို့နှစ်ယောက်ကကြတော့ငါအိုချက်ဖို့အတွက်စောင့်နေရဖြစ်ပါတယ်ငါဟင်းလေးအနက်ရမ်းမွေးနေလို့လားဖွင့်ကြည့်ရဖြစ်ပါတယ်ရေကတော့မခန်းသေးပါဘူးရှယ်ပဲဦးရှယ်ပဲကဲဒါတော့ကျမကိုယ်တိုင်ချက်တဲ့ငါဟင်းလေးရပြီပေါ့နော်ဟင်းရတော့ချက်ထားတော့ညီမချက်တာကဲစားကြပါအောင်ကျမအရင်ထက်စားလိုက်ပါမယ်ရှင်စားကြပါအောင်အနစ်လေးအရမ်းမိုက်ခန်းချီဒီအနစ်ဆိုတော့ဆူရတော့တောင်းပြီးပါပြီရှင်ကဲစားကြပါအောင်ကျမကတော့ကိုယ်ပါဇက်တဲ့ကိုထည့်မှာမလို့လက်မဆေးပြီးစားတာဆေးပြီးစားတာပါငါဟင်းရဲ့Yata is so good good ကဲစားကြပါအောင်ရှင်ကဲငါဟင်းနဲ့နုလေးနဲ့မမို့ရင်ခွတ်ကြွေးကြည့်မယ်နော်ကဲဟာဆူတောင်းပြီးပြီနော်ရတယ်ကိုစားစားရဟာမဟုတ်သားလေးအရင်မြင်ချက်ဟာစားချင်တော့အတင်းချက်ကြခိုင်းပြီရတာဘလို့ရတာလဲပါဇက်ထဲမှာဘလို့ရတာဖြစ်လားတွတ်တဲ့စားထဲစားရတကယ်စင်ရနော်ဒါပြင်ဒီကတပွဲကို2000နော်သမင်းကကျတော့အခုခေတ်မှာ1500နော်2100ပေးရမယ်နော်
ဟင်းရကျတော့ FOC ပေါ့ ဟာရ FOC အလကားကျွေးတာမုံကြီးဟင်းရလေးပေါ့နော်ဒီလိုမျိုးတန်တန်လေးပဲတောက်ချင်တာဖြစ်ပါတယ်မုံကြီးဖက်လေးနဲ့စားပါမယ်ထဲစားပါပြီပကံထဲ ဘောကဟုတ်ကဲ့ဟုတ်တော့ ကိုကောဝါပြပြလားကဲဒါတော့အယိုးတိတ်မပါဘူးပေါ့နော်ကဲကော ဆောခေါ်ရ ဒီနေ့အသမင်းနဲ့ပကံစားပါမယ်ဒီတော့ဘာငါလို့ခေါ်ရတည့်ရလို့ဖြစ်ပြကြအောင်နော်ဒီအရင်စားကောင်းသမင်းတော့ဒီပါရထည့်ပါမယ်အရန်ဆွဲလို့ကောင်းတယ်ကတွင်းအရန်တွေ့ရအခုလိုမျိုးနေပူတဲ့ကာလနဲ့အဲ့လိုမျိုးစားချင်တာနဲ့ဆို share ပေးပေါ့နော်မုံကြီးဟင်းရနဲ့အရန်လိုက်ဖတ်တယ်ငါဟင်းနဲ့အမလေးနေထဲမလားတမီးရပြနေနေပဲချက်ထားတယ်အဲ့တရားလဲတပကံပဲစားမယ်ထင်တယ်နေပကံတော့မစားရနော်ရမယ်နေခါလဲဆိုတပကံတော့ပဲစားတာပါဒီနေ့ကျမပါထူးဆန်းပြီးတော့ဟင်းရလေးထဲဟင်းရလေးထဲပြီးငါအနည်းနဲ့ရောစားအရန်ကောင်း share ပဲစားကောင်းမစားကောင်းကတော့ပကံအခြေအနေဝဲတစ်ချက်ချိုးလိုက်ပါဒါကကြတော့အမေနဲ့မောင်လေးတွေ့ချန်ထားရမှာမလို့စိတ်ထင်ထားလိုက်ပါတယ်ထမင်းကတော့တယောက်နဲ့ပကံဖြစ်ပါတယ်ဒါကတော့စားကောင်းလားမစားကောင်းလားကတော့ဒီပကံကိုပဲတစ်ချက်ချိုးလိုက်ပါနော်ကဲတငယ်ချင်းစားရတာဘလို့နေလဲအစင်ပြေရလားဘလို့လား ပြေပါတယ် ဘလို့ရက်တာလား ကောင်းနေပေါ့နော်ကောင်းနေ ခါတိုင်းဆိုရင်ဆိုင်လက်သမင်းပကံပဲစားတယ်သူလည်းပကံပဲစားအခုဒီနေ့ကကျတော့တယောက်နပကံစီပေါ့နော်ဒီနေ့ကချင်းချက်ကကျတော့အစာပလာစုံလေပို့ပြီးတော့အရသာရှိလေပဲပေါ့နော်ပြီးတော့စားလိုက်တဲ့ခါကျရင်ဖျားလာမှပျောက်ချင်တယ်လို့မျိုးပြေးမယ်ဆိုရင်ခေါင်းတွေမှာပွင့်ထွက်သွားတာပေါ့နော်အရန်ကမှငါးသားဆိုရင်လည်းအဆူလေးတိတ်မပါဘူးပေါ့နော်ချိုချိုနဲ့ချင်းဆက်ဆက်လေးနဲ့အရန်စားလို့ကောင်းတယ်ပေါ့နော်ကျေးဇူးတင်ပါတယ်ဆိုင်မချစ်စင်းနေဆိုရင်တော့ချက်စားဖို့တိုက်တုံးပေးချင်ပါတယ်ကဲဆိုင် vlog ကြည့်ရှုပေးတော့အဆုံးထိကျေးဇူးတင်ပါတယ်ရှင်ကိုကိုကပြပြလာနေအောင်ကောင်းပါတယ်ရှင်ကျေးဇူးပါဘိုင်